VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။ဒီတစ်ပတ် American 3အင်္ဂလိပ်စာအစီအစဉ်မှာယူရရတယ်လို့အတိတ်ပဲရတဲ့ get ဆိုတဲ့ဝေါ်ဟာရကိုအခြေခံတဲ့ idiom အသုံးတချို့ကိုဒေါ်လလတန်းက George Grow နဲ့တူတင်ပြပေးထားပါတယ်ရှင်။မင်္ဂလာပါ American 3အင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါတယ်။မင်္ဂလာပါ Welcome to English American Style.ဒီတော့အမေရိကန်တုံးလေးစာစီစဉ်မှာတော့ယူရရတယ်လို့ဒီပြရတဲ့ get ဝဟာရကိုအခြေခံတဲ့ idiom အသုံးတချို့ကိုတင်ပြပေးမှာဖြစ်ပါတယ်ခုပထမအုပ်ဆုံးတင်ပြပေးမယ် idiom အသုံးကတော့ get cold feet ဖြစ်ပါတယ် get ကဖြစ်တာ cold ကအေးတာ feet ကခြေထောက်တွေဆိုတော့စကားခုငယ်ဓာတ်ရိုက်ဒီပဲကတော့ခြေထောက်တွေအေးစစ်လာတာဖြစ်ပါတယ်လူတွေအနေနဲ့အထူးသဖြင့်အရေးကြီးတဲ့ကိစ္စရတခုခုလုပ်ရတော့မယ်ဆိုရင်လုတ်ဖို့အချိန်နီးလာလေးကြောက်စိတ်တွေတန်တရားစိတ်တွေဝင်လာမှုကြောင့်ကျမတို့မြန်မာမှာခြေပြားလက်ပြားအေးစက်လာပြီးဒူးတွေတုံလာပြီးဆိုတဲ့ဆိုစကားရှိသလို idiom ဆိုတဲ့သဘောအဓိပ္ပာယ်ကလည်းအလားတူတယ်လို့ဆိုရမှာပါကိုယ့်ဘဝမှာအပြောင်းအလဲဖြစ်စေမဲ့ကိစ္စရာမျိုးစသဖြင့်နဲ့ပတ်သက်လို့နီးလာလေးကြောက်လာလေးတွေးလေးကြောက်လေးဖြစ်ပြီးမဝင်မရဲဖြစ်လာတာစိတ်ပြောင်းခြင်းစိတ်ပေါလာတာထွက်ပြေးခြင်းစိတ်ပေါလာတာတရေဘောကြောင့်စိတ်ဝင်လာတာစသဖြင့်တို့ကိုဆိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ My best friend John's wedding is next week but I'm getting worried he seems to be getting cold feet ကျွန်တော်အချစ်ဆုံးတငယ်ချင်း John ရဲ့မင်္ဂလာပွဲကနောက်သတင်းပတ်မှာလေဒါပေမဲ့သူကြည့်ရတာအချိန်နီးလာလေးကြောက်လာနေပုံရတော့ကျွန်တော်လည်းသူ့အတွက်စိတ်ပူမိတယ်ဗျာလို့ဒီပဲရပါတယ်။ဥမာကနောက်တစ်ခေါက်လေးလာကြည့်ကြရအောင်ပါ။ My best friend John's wedding is next week but I'm getting worried. He seems to be getting cold feet. ကိုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ get into hot water ဖြစ်ပါတယ်။ get into ကအထည်ကိုရောက်သွားတာ hot water ကရင်းနှီးဆိုတော့စကားခုငယ်ဓာတ်ရိုက်ဒီပဲကတော့ရင်ွေးတဲ့ကိုရောက်သွားတာဖြစ်ပါတယ်။ရင်ွေးတဲ့ကိုကျသွားတယ်ဆိုကြတဲ့ကမလွယ်ကြောပြတ်မှာကတော့သိကြပါတယ်။ဒါကြောင့်ဒီသုံးရဲ့ idiom အသေးပဲကလူတူအနေနဲ့ဒုက္ခရောက်တာပြဿနာအကြီးကျယ်ကြုံတွေ့ရတာကိုဆလိုတာဖြစ်ပါတယ်။ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ The two brothers always get into hot water at school. They keep picking fights with other boys.အဲ့ဒီညီကိုနှစ်ယောက်ကအကြောင်းမှာအမြဲတမ်းပြဿနာတက်တယ်။တခြားကောင်လေးတွေကိုသွားပြီးသူတို့ကရန်ဆက်လို့ရှိတယ်လို့ဒီပဲရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ The two brothers always get into hot water at school. They keep picking fights with other boys. ကိုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ get your act together. ဖြစ်ပါတယ်။ get ကပြုလုပ်ဖို့ယောကသင်ရဲ့အက်ကအပြူမူလို့ရ together ကအတူတကွာဆိုတော့စကားခုငယ်ဓာတ်ရဲ့အဓိပ္ပာယ်ကတော့ခုလို့ရတွေအပြူမူတွေကိုအတူတကွာစုထားတာဖြစ်ပါတယ် idiom ဆိုရဲတဝိုက်အဓိပ္ပာယ်ကလည်းသိမကွာလှဘူးလို့ဆိုရမှာပါဖယိုဖယဲဗျံပရာဟိုလို့ဒီလို့စီမရှိကမရှိလုံးလီလုံးထရှိတဲ့လူတူကိုစီးနဲ့ကန်းနဲ့လှုပ်ဖို့ပြောတာမျိုးဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ John is so disorganizedIf he wants to be successful in life, he needs to get his act together. John ကတကယ်ကိုစိတ်ကမ်းရှိဘူး။ဘဝမှာသူ့အနေနဲ့အောင်မြင်လို့တဲ့ဆိုရင်တော့သူ့လောက်တာကိန်းတာတွေစနစ်ရှိဖို့လိုအပ်တယ်လို့ဒီပဲရပါတယ်။ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ John is so disorganized. If he wants to be successful in life, he needs to get his act together.True English American style American tone de sa si sin ma tin pya ga de idiom a thon ni ga ro get cold feet get into hot water get your act together tu phi cha ba de English American style American tone de sa si sin go VOA Myanmar ban ye internet sa myet na paw ma tin ga sa sa song go sa da ne phaw pya pi cha ba de di si sin go video ga ni le phan yu na sin thai ma de VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါရဲ့ရှင်။ Thank you for watching. See you next time. English American Style English စာစီစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်။